United ညီကိုတွေအားလုံးပဲမင်္ဂလာပါ United နဲ့ PSG တို့ရဲ့ပွဲပြီးအင်တာဗျူးမှာ Michael Carrick ပြောခဲ့တဲ့စကားလေးတွေကိုကျွန်တော်ပြန်လည်ပြောပြပေးသွားမှာဖြစ်ပါတယ် Michael Carrick ကအင်တာဗျူးမှာဘာပြောသွားခဲ့လဲဆိုရင်တော့ကစားသမားတွေအကောလုံးအကောင်းဆုံးပုံစံနဲ့ကစားပြနိုင်ခဲ့ကြပါတယ်ကောင်းချက်တွေအများကြီးရှိတာမို့ကျွန်တော်ကတော့ဒီပွဲကိုသဘောကျမိပါတယ်မနိုင်ခဲ့တာကိုတော့အားမရသလိုဒီထက်လည်းဂိုးသွင်းနိုင်ခဲ့တဲ့တယ်လို့ကျွန်တော်ထင်ပါတယ်လာမဲ့ဒဗလင်မြို့မှာလုံမဲ့လေးကြီးရေခရီးစဉ်မှာလူစုံမှာမို့အဲ့ဒါကိုကျွန်တော်မျှော်လင့်မိပါတယ်အဲ့ဒါပြီးရင်ခြေစမ်းပွဲနှစ်ပွဲကြံနေအောင်မှာပေါ့ဗျာဒီနေ့လည်းပြန်ရောက်လာခဲ့တဲ့ကစားသမားတွေကသူတို့ရဲ့အရေးချင်းတွေကိုပြသနိုင်ခဲ့ကြပါတယ်မေဆင်မောက်ကတော့ဒဏ်ရာရသွားတာတော့မဟုတ်ပါဘူးဗျာသူအကန်ခံရတာမို့ကြိုတင်ကာကွယ်တဲ့အနေနဲ့လူစားလဲခဲ့ရတာပါလောလောဆယ်ထိတော့ကျွန်တော်တို့ရဲ့အသင်းမှာဒဏ်ရာပိုင်းနဲ့ပတ်သက်ရင်ကံကောင်းနေပါသေးတယ်ဆိုပြီးတော့ Michael Carrick ကပြောကြားသွားခဲ့ပါတယ်ဆိုတော့ Michael Carrick ရဲ့ပြောစကားနဲ့ပတ်သက်ပြီးတော့ကျွန်တော်တို့သုံးသပ်ကြည့်မယ်ဆိုရင်တော့ Michael Carrick အနေနဲ့ဒီယာဒီမှာ United အောင်မြင်ဖို့အတွက်သူ့အနေနဲ့အရာရာကိုအသေးစိတ်ကနေစပြီးတော့စီစဉ်ကြိုးပမ်းဆောင်ရွက်နေတာကိုညီကိုတို့မြင်တွေ့ရမှာပါမြင်သာတဲ့အချက်ကိုကျွန်တော်ပြောပြပေးရမယ်ဆိုရင်တော့ Michael Carrick အနေနဲ့ဒီယာဒီမှာကျွန်တော်တို့ United တာဝန်ရှိသူတွေကကွင်းလေကစားသမားတစ်ကိုမခေါ်ယူဘူးလို့ဆုံးဖြတ်ခဲ့တဲ့အနေအထားမှာသူ့အနေနဲ့သူ့ရဲ့ကစားသမားတွေဒဏ်ရာရသွားမှဆိုးတဲ့အတွက်ကြောင့်မလို့ပထမပိုင်းမှာကတည်းကလူစားလဲလိုက်တာကိုကြည့်မယ်ဆိုရင် Michael Carrick အနေနဲ့ United နဲ့ပတ်သက်ပြီးတော့ဘယ်လောက်ထိကိုပြင်ဆင်ကြိုးပမ်းနေလဲဆိုတာကိုညီကိုတို့မြင်တွေ့ရမယ်လို့ကျွန်တော်ကတော့ပြောချင်ပါတယ်ညီကိုတို့အနေနဲ့ဆိုရင်ရော Michael Carrick ရဲ့ပြောစကားနဲ့ပတ်သက်ပြီးတော့ဘယ်လိုအမြင်တွေရှိကြလဲကျွန်တော်ရဲ့ comment အောက်မှာဝင်ရောက်ဆွေးနွေးပေးသွားလို့ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်မကြာခင်မှာလည်းကျွန်တော်အနေနဲ့ဂျာစီလေးတွေကိုမဲဖောက်ပေးသွားမှာဖြစ်တဲ့အတွက်ကြောင့်မလို့ညီကိုတို့အနေနဲ့ကျွန်တော်ရဲ့အကောင့်လေးကို follow လေးလုပ်ပေးသွားကြပါအောင်အားလုံးကိုကျေးဇူးတင်ပါတယ်